electrolysis of aqueous copper to sulfate solution ဒီပစ္စည်းမှာ aqueous copper to sulfate solution က electrolyze ဖြစ်ပြီး electrode ဖြစ် platinum ချောင်းတစ်ချောင်းကိုသုံးပါမယ်ဒီ solution မှာ CuSO4 molecule ပါဝင်ပြီး aqueous solution ဖြစ်တာကြောင့် H2O ရင် molecule လည်းပါဝင်လာပါတယ်CuSO4 molecule မှာ Cu2+ နဲ့ SO4 2- ion များဖြစ်ပြိုကွဲပြီး H2O molecule ကနေ H+ နဲ့ OH- ion များဖြစ်ခွဲထွက်ပြီး solution ထဲမှာရွှေ့လျားနေပါတယ် electrode wire တို့နဲ့ battery တွေကိုပုံထဲကလိုတက်ဆက်ပြီး solution ကိုလျှက်စစ်ဖြည့်ဆည်တဲ့အခါမှာ positive ion cat ion တွေဖြစ်တဲ့ Cu2+ နဲ့ H+ ion တွေကတော့စနစ်ဘက်တက်ရှိတဲ့ကတ်တုတ်ကိုရွေ့ပြီး negative ion and ion တွေဖြစ်တဲ့ OH- ion နဲ့SO4 2- ion တွေကတော့ NOC ကိုရွေ့သွားပါတယ်။ကတ်တုတ်ကိုရွေ့သွားတဲ့ Cu2+ နဲ့ H+ ion တစ်မျိုးမှာတစ်မျိုးကိုသာရွေ့ချယ်လက်ခံပြီးကတ်တုတ်က electron ပေးပြီးတက်ပြည့်တင်မှာဖြစ်ပါတယ်။အဲ့လိုရွေ့ချယ်တဲ့အခါမှာ selective discharge of ion တို့မဟုတ် factor influencing electrolysis product လို့ခေါ်တဲ့ discharge ဖြစ်မဲ့ ion ကိုရွေ့ချယ်တဲ့အခါမှာသတိထားမယ့်အချက်၃ချက်ရှိပါတယ်။၎င်းတို့မှာ A position of metal or group in electrochemical series B concentration c nature of electrode တို့ဖြစ်ပါတယ်ယခုဒီဖြစ်စဉ်မှာတော့ electrochemical series မှာရှိတဲ့ position မှာမူတည်ပြီး cat ion and ion တွေကို၎င်းတို့ဓာတ်ပြည့်ရန်လွယ်ကူမှုအလိုက်စီစဉ်ထားတဲ့ arrangement မှာမူတည်ပြီးဆုံးဖြတ်မှာဖြစ်ပါတယ် electrochemical series မှာအောက်ကိုရောက်လေလေဓာတ်ပြည့်ဖို့သို့မဟုတ် discharge ဖြစ်ဖို့ပိုလွယ်လေဖြစ်ပါတယ်ဒါကြောင့်ကတ်တုတ်ကိုရွှေ့လာတဲ့ ion နှစ်ခုနဲ့ H+ ion နဲ့ရှင်ရင်အောက်မှာရှိနေတဲ့ Cu2+ ion ကဓာတ်ပြည့်ဖို့တွေ့ပါတယ်။ဒါကြောင့် Cu2+ ion များကိုကတ်တုတ်ကလက်ခံပြီး electron နှလုံးစီပေးလိုက်တဲ့အခါ copper ion များအဖြစ်မှ copper atom များအဖြစ်သို့ပြောင်းလဲပြီးကတ်တုတ်မှာကတ်တင်ပါတယ်။အလားတူအနုတ်ကိုရွှေ့သွားတဲ့ OH- နဲ့ SO4 2- ion နှစ်မျိုးနဲ့မှ electrochemical series မှာရှိတဲ့ position အရအောက်မှာရှိပြီးဓာတ်ပြည့်ဖို့ပို့ပြီးလွယ်ကူတဲ့ OH- ion ကိုအနုတ်ကရွေ့ချယ်လိုက်ပါတယ်။ထို့အခါOH- ion ကသူ့မှာရှိတဲ့ electron ကို NOC ပေးပြီးဓာတ်ပြည့်ပါတယ်။ OH- ion လေးလုံးဓာတ်ပြည့်တော့ခါ oxygen molecule တစ်လုံးနဲ့ hydrogen molecule နှလုံးရရှိလာပါတယ်။ net result အတရရလက်အနေနဲ့ကတ်တုတ် product အဖြစ် copper metal ကိုရရှိပြီး anode product အဖြစ် oxygen နှငွေကိုရရှိပါတယ်။